နာပြုဆရာဆရာမတွေဖြင့်တားဖွားဆရာမတွေနေနဲ့လက်ရှိအချိန်မှာအလောက်ကန်ခွင်လန်းများပြပေမဲ့တိုးတက်မှုတွေမှာအားနည်းနေတာကြောင့်လုပ်ငန်းခွင်အတွင်းရေချင်းပြေဝတဲ့တူနာပြုဆရာဆရာမတွေရှားပါနေတာဖြစ်တယ်လို့ဗဟုသားဘွားတင်တန်းကြောင့်ဒုတိယနီးပြဒေါခင်စိုးမှုထွေကပြောပါတယ်ရန်ကုန်မြို့အင်းစိန်မြို့နယ်မှာရှိတဲ့ငါးလုံငန်းအဖွဲ့ချုပ်ရုံးမှာနှစ်ရက်တာကျင်းပပြုလုပ်တဲ့မြန်မာနိုင်ငံတူနာပြုနဲ့တားဘွားတမကအဖွဲ့ချုပ်ဖွဲ့စည်းရေးအကျိုးညှိနှိုင်းဆွေးနွေးပွဲမှာဒေါခင်စိုးမှုထွေကအခုလိုပြောဆိုခဲ့တာပါပြောမယ်ဆိုရင်နိုင်စင်ကတော့အလုပ်ရနိုင်တဲ့အခွင့်အလမ်းများတယ်ဒါပေမဲ့နောက်ပိုင်းမှာဟိုပါပေါ့နော်ကိုယ့်ရဲ့တိုးတက်မှုပေါ့နော် professional development ဖြစ်မှုမှာအားနည်းသွားတယ်နောက်တခြားဖွဲ့စည်းဝန်ထမ်းနေနဲ့ရှင်လိုက်ရင်လစာနှောင်းတာနည်းတယ်ပေါ့နော်အဲ့ဒီအခက်အခဲပြဿနာတွေသူတို့အတွက်ဟို job satisfaction ရမယ် level တခုသာမရှိဘူးပေါ့နော်လက်ရှိမှာတူနာပြုဆရာဆရာမတွေအနေနဲ့လုပ်ငန်းဝင်တွင်လောကလစာနေပါတာတွေအလုပ်ချိန်ထက်ကျော်လွန်စွာလှုပ်ဆောင်နေရပေမဲ့အချိန်ပိုကြီးခံစား권မရှိတာတွေအပြင်လုပ်ငန်းဝင်လုံခြုံမှုမရှိတာတွေကြောင့်လည်းအခုလိုအရေးချင်းရှိသူတွေရှားပါနေတာလို့ပြောပါတယ်အရေးပေါ်တာဝန်ဆိုပြီးတော့ပေါ်လာရင်ပြေးရသေးတယ်အဲ့ဒီအတွက်လည်းပြန်ခံစားပြန်ဘာမှမရှိဘူးခွင့်ပေါ်ဟုတ်ကျမပြလာစားအချိန်ပူချင်းပေါ်ရင်တော့မှခွင့်ပေါ်နော်ပြန်ပြီးတော့သူ့ရဲ့နာရက်ကလေးအဲ့လိုမျိုးလေးမရအောင်အဲ့ဒီလှုပ်ချိန်ပြသနာပေါ်နော်ပြီးရင်တော့လာစားပြသနာပေါ်အဲ့ဒီလာစားကခုနကထိုက်တဲ့နဲ့လာစားပေးရမယ်ဝန်ထမ်းတယောက်ရဲ့ကိုယ့်ရဲ့ဝန်ထမ်းအရေးချင်းကောင်းတဲ့ဝန်ထမ်းလေးကိုလိုချင်တယ်ဆိုလို့ရှိရင်အဲ့ဒီဝန်ထမ်းကိုအဲ့ဒီသူ့အရေးချင်းအတွက်ထိုက်တဲ့နဲ့လာစားပေးဖို့ပြရမယ်ပေါ့နော်အရေးချင်းလာစားထိုက်တဲ့နဲ့လာစားမပေးရင်တော့ဝန်ထမ်းကတော့ရဘူးဆိုတာခက်ခဲပါတယ်မြန်မာနိုင်ငံတူနာပြုနဲ့တားဖွားတမကအဖွဲ့ချုပ်ဖွဲ့စည်းအကျိုးညှိနှိုင်းဆွေးနွေးပွဲကိုရန်ကုန်အပါအဝင်နေပြည်တော်မန္တလေးစတဲ့မြို့တွေပြင်ရခိုင်ပြည်နယ်ရှမ်းပြည်နယ်မကွေးတိုင်းနယ်စကိုင်းတိုင်းစတဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေကတူနာပြုဆရာဆရာမတွေနဲ့တားဖွားဆရာမကြီးတွေပါတက်ရောက်ဆွေးနွေးခဲ့ကြပါတယ်ရှင်